အားလုံးပဲမင်္ဂလာပါဒီနေ့ Smart Education ကနေတဆင့်တင်ဆက်ပေးသွားမယ့်အကြောင်းအရာကတော့စင်ကာပူမှာရှိပြီးစင်ကာပူအစိုးရရဲ့ Best EU Trust Award ကိုရရှိထားတဲ့ကျောင်းတစ်ကျောင်းဖြစ်တဲ့အပြင် Hospitality Fee နဲ့ Baking Fee တွေမှာနာမည်ကြီးတဲ့ Baking Industry Training College အကြောင်းကိုပြပြပေးသွားမှာပဲဖြစ်ပါတယ်စင်ကာပူဟာဆိုရင်အရှေ့တောင်အာရှထိပ်တန်းနိုင်ငံတွေမှာ Hospitality Fee နဲ့ပတ်သက်ပြီးတဟုန်ထိုးမြင့်မားလျက်ရှိတာမို့အလုပ်ကိုင်ခွင့်လန်းအနေနဲ့လည်းများပြားလျက်ရှိပါတယ်ယခုမိတ်ဆက်ပေးသွားမယ် Baking Industry Training College BITC ဟာဆိုရင်1993ခုနှစ်ကတည်းကစတင်တည်ထောင်ခဲ့တာဖြစ်ပြီး Committee for Private Education CPE လက်အောက်မှာ register လုပ်ထားတာဖြစ်တဲ့အတွက် Approved Training Organization တစ်ခုလည်းဖြစ်ပါတယ် Baking Industry Training College BITC ရဲ့အားသာချက်ကတော့6လကျောင်းတက်ပြီးတာနဲ့ Hospitality Fee မှာ6လ Paid Internship Program တွေပါရှိသွားမှာဖြစ်တဲ့အတွက်ကျောင်းသားကျောင်းသူများအနေနဲ့ Internship Program ကိုပါတခါတည်းဆက်ပြီးတော့ join လို့ရပါတယ်။ကျောင်းပြီးသွားတဲ့ကျောင်းသားကျောင်းသူများအနေနဲ့လည်း baking, bread, pastries, operation management အစရှိသဖြင့်စက်တာအသီးသီးမှာအလုပ်ကိုင်အခွင့်အလမ်းများစွာရရှိကြလျက်ရှိပါတယ်။ Baking Industry Training College BITC မှာတက်ရောက်နိုင်မယ့် course တွေကတော့ Diploma course များ Advanced Diploma course များ Higher Diploma course တွေနဲ့ Postgraduate Diploma course တွေပဲဖြစ်ပါတယ်။ course program အသေးစိတ်ကိုတော့ဆက်လက်ဖော်ပြသွားမှာပဲဖြစ်ပါတယ်။ Diploma course တွေရဲ့ English requirements အနေနဲ့ကတော့ IELTS 5.0 or equivalent ရရှိထားမှာဖြစ်ပြီး Postgraduate Diploma course တွေအနေနဲ့ကတော့ IELTS 6.0 or equivalent ရရှိထားမှာပဲဖြစ်ပါတယ်။ course fees တွေအနေနဲ့ကတော့ application fee အနေနဲ့စင်ကာပူဒေါ်လာ108ရှိပြီး course fee တွေကတော့စင်ကာပူဒေါ်လာ4320ကနေစင်ကာပူဒေါ်လာ6480အတွင်းရှိပါတယ်။ course duration ကတော့ 12 months to 15 months ဖြစ်ပြီးတော့ 6 months industrial attachment တွေတခါတည်း course module တိုင်းမှာပါရှိပြီးသားဖြစ်ပါတယ်။ course fee အသေးစိတ်ကိုတော့ Baking Industry Training College BITC ရဲ့ school website ကနေတဆင့်ဝင်ရောက်ကြည့်ရှုလို့ရနိုင်ပါတယ်။ Smart Education ဟာဆိုရင် BITC College ရဲ့ official agent ဖြစ်တာကြောင့်ဝန်ဆောင်မှုအခမဲ့ဖြစ်ယုံကြည်စွာ Smart Education နဲ့အတူရှောက်ထားလို့ရနေပါပြီ။ Smart Education ဟာဆိုရင်နိုင်ငံတကာမှာရှိတဲ့ပညာရေးအကြောင်းအရာများ scholarship နဲ့ migration visa အစရှိတဲ့အကြောင်းအရာများကိုအစဉ်ဆက်မပြတ်မျှဝေပေးလျက်ရှိတာမို့ information တွေကိုအချိန်နဲ့တပြေးညီသိရှိနိုင်အောင် like and follow လုပ်ထားကြဖို့လည်းမမေ့ကြပါနဲ့လို့တက်တွန်းလိုက်ရပါတယ်နော်အဆုံးထိကြည့်ရှုပေးရတဲ့အတွက်လည်းအားလုံးကိုကျေးဇူးအထူးတင်ရှိပါတယ်ရှင်